အားလုံးမင်္ဂလာပါ blog by isumi page ကနေကြိုဆိုပါတယ်ဆိုတော့ဒီနေ့ကျွန်တော်ကလက်ရှိရောက်နေတာကတော့ဒီဂျပန်နိုင်ငံဂျီဖူခန်းထဲမှာရှိတဲ့ဟာရှီမာရှိမြို့ကိုရောက်နေပါတယ်ဆိုတော့ဒီနေ့ကနာရဲဆိုတော့ပေါ့နော်အဲတိတ်အဝေးလဲမတော်ဘူးပေါ့နော်ဒါပေမဲ့ဒီနားမှာရှိတဲ့နေရာတစ်ခုကိုသွားမယ်ဆိုတော့လိုက်ကြည့်ပေးကြပါဦးခင်ဗျဒါကတော့ကျွန်တော်အခုရောက်ရှိနေတာကတော့ဒီ JR ပေါ့နော်ဟာဂျီဖူရဲ့ဟာရှီမာရှိstation ဖြစ်ပါတယ်ဆိုတော့ဒီကျွန်တော်တို့ပေါ့နော်ဒီနားမှာ lotteria ရှိတယ် lotteria ရှိတယ်ဆိုတော့ main lotteria မှာကမြန်မာနိုင်ငံနဲ့မတူဘူးအဲတက်ကြော်ရတာမဟုတ်ဘူး hamburger only ရတာပေါ့နော်ဆိုတော့အခုကျွန်တော်တို့ lotteria နားကိုရောက်နေပြီ lotteria တဲ့ကိုဝင်ပါလားဆိုတော့ကျွန်တော် lotteria ကိုတော့မဝင်တော့ဘူးခုနကတော့ဝင်ပြီးသွားပြီပေါ့နော်သွားစားပြီးသွားပြီ lotteria ပါနေ့ဘယ်ကိုသွားမှာလဲဆိုလို့ရှိရင်ပန်းချောင်ကိုကျွန်တော်တို့သွားมาဖြစ်ပါတယ်အားလုံးပဲအဆုံးထိကြည့်ပေးဖို့အဲထိတ်ခေါ်ပါတယ် Let's go ဆိုတော့အခုကျွန်တော်လမ်းကိုဖြတ်ကူးမယ်လမ်းကိုဖြတ်ကူးမယ်ဆိုတော့လူကူမြင်ရတယ်မရှိတဲ့နေရာလည်းရှိတယ်လူကူမြင်ရတယ်မရှိဘူးဆိုတော့ဒီမှာရှိတာနေအောက်လှန်ကူရှိတယ်နေအောက်လှန်ကူတော့ဆက်သွားပါမယ်ညောင်နိုင်ကူတက်မှာပါလေရှိလဲဆိုလို့ရှိရင်ဒီအဲ enemy ပုံတွေအဲနောက်ထပ်သူတို့ရဲ့ပချီအများကြီးကိုကတ်ထားတယ်ဆိုတော့အဲ့ဒါကြောင့်နောက်ထပ်နေရာမှာရှိတယ်ကျွန်တော်တို့အဲထပ်ပြီးတော့ရှင်းပြပါမယ်เนาะ like ရအောင်ဆိုတော့ကျွန်တော်ခုဒါညောင်နိုင်ကူတက်ကိုရောက်ရှိပါပြီညောင်နိုင်ကူတက်မှာဝူးအဲ့ဆိုရင်ဒါသူတို့နဲ့ဆိုင်တဲ့စားတွေစားအများကြီးပေါ့เนาะအခုကတော့အရန်တရားတန်းဆိုင်ရှေ့ကိုရောက်နေတဲ့ခဏတော့ဝင်ကြည့်လာအောင်မယ်။အဲ့တော့ကျွန်တော်တို့လူတည်များတဲ့ဂျီတိုဟမ်ဘာဂီပဲဖြစ်ပါတယ်။အရန်တရားဆိုင်ရဲ့အရှိမကျွန်တော်တို့ဒီစူပါအကြီးရှိတယ်။အဲဒီမှာဘာတွေရှိလဲဆိုတာဆက်ပြီးတော့ကြည့်ကြပါဦး Let's go ဟုတ်ကဲ့ကျွန်တော်တို့ဒီစူပါနေထွက်လာပြီဒါငွေရှင်းနေလို့ခဏစောင့်နေပါဒါကတော့မုံလုံးကိုกินပြီးတော့ထညာတုတ်ထားတာဖြစ်ပါတယ်တချောင်းကို88ရန်ကြပါတယ်ပန်းချံရောက်ပြီဆိုတော့အယူဆုံးထိုင်မင်းနေရာကိုသွားရှာမယ်အဲဒါကတော့မုံမင်ကြီးတွေပါအဲမုံမင်ကြီးတွေကတော့အစိမ့်နဲ့ရှိသေးတယ်နောက်ထပ်တလနှလားဆိုတော့ဒါအဲ6ပြီးတော့ကြွေးကြတော့မှာပေါ့နော်ဆိုတော့ဟိုပန်းချံလည်းရောက်နေပြီဆိုတော့ကျွန်တော်တို့ပန်းချံမှာဘာတွေရှိလဲဆိုတော့ကျွန်တော်တို့အဲရှောက်ပတ်ကြည့်ကြမယ်အားလုံးပဲဆက်လက်ကြည့်ရှုဖို့ Let's go Hold me close till I get up Time is barely on our side I don't wanna waste what's left The storms we chase are leading us And love is all we'll ever trust Yeah No I don't wanna waste what's left And I အစဆုံးကြည့်ရှုပေးတဲ့လူတွေအကုန်လုံးကိုကျေးဇူးတင်ပါတယ်เนาะနောက်ထပ် vlog တင်နဲ့အသေးအသေးတွေကိုဆက်လက်ကြည့်ရှုဖို့ကျွန်တော်တို့ရဲ့ vlog by Izumi page ကို like and subscribe လုပ်ကြတော့ပါတယ်ဝန်ထမ်းကြီးရှိပါစအားလုံးကိုကျေးဇူးတင်ပါတယ်တတ私の動画これで終わります。どうもありがとうございました。